very can da engañe party giro repeater republican and democrato wa atwe matu ja bi me myama ayin ma ro na party pu twae yat di nai na ko tui ya ba de joe biden ne so ya ye ayee yu song yob mu ri ko taw kan pi pom mo ti ao au lou nide lo senior lut tor republican ama miss mcconnel ga lon nge le me na 26 yan ni ga pyo ba de a myo da nyin yu ye so ya ngu gi ko ပေလုကု న్ని နိုင်မ నే ဆိုတာကိုဝါရှင်တန်အခြေစိုက် Heritage Foundation မှာဆွေးနွေးကြတဲ့အခါအဲ့ဒီလိုအပေးရောက်ကံကြောင်းပြောချသားဖြစ်ပါတယ်အမေရိကန်ရဲ့ဥရောပမဟာမိတ်တွေကစစ်ကောင်စီကိုစီးပွားရေးဒဏ်ခတ်အရေးယူထားပါတယ်ဒါပေမဲ့စစ်ကောင်စီကိုလက်내တင်ပုတ်ပို့ပြစ်ပင်မှုအတွေ့ကုလသမဂ္ဂမှာအဆိုပြုတဲ့အခါတရုတ်နဲ့အာဆီယံအုပ်စုကကန့်ကွက်ကြတဲ့အတွက်အကောင့်အထဲမပေါ်ပဲပြစ်သွားပါတယ် ချက်ကောင်းစီကြာဆုံးဖို့အစိုးရတွေကကြိုးပမ်းရမယ်လို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အတော့နီယိုဂူတာရစ်ကအတိအလင်းပြောထားပါလေစီဒီအမ်မှာပါဝင်တဲ့မြမတာမဦးကျော်မိုးထွန်းကိုလည်းကုလသမဂ္ဂတာမအဖြစ်တရားဝင်ဆက်လက်အသိအမှတ်ပြုထားလို့မြမအရေးဟာရှင်းတမ်းနေစေဖြစ်ပါတယ်မြမအရေးမှာအမေရိကန်ပါဝင်ခဲ့တာကြာလာပါပြီတရုတ်ပြည်တွင်စစ်မှကွန်မြူနစ်အနိုင်ရတဲ့အခါ စစ်ရှုံးတဲ့ကူမင်တန်တိုင်ရင်အချို့ရှမ်းပြည်နယ်မှာခိုလုံပြီးတရုတ်ကွန်မြူနစ်ကိုပြန်တိုက်ဖို့ကြိုးပမ်းပါတယ်ကူမင်တန်တရုတ်ရဲ့အမི་နိုင်ငံဟာထိုင်ဝမ်ကျွန်းမှာကူမင်တန်ကိုလက်နက်ခေရန်ထောက်ပံ့ရာမှာထိုင်းကူမင်တန်နဲ့ CIA ပါဝင်နေတာကိုလူသိများပါတယ်ဥနုအစိုးရက3953မှာကုလသမဂ္ဂကိုတိုင်ကြားရတဲ့အထိကူမင်တန်ပြဿနာကြီးထွားလာပါတယ်အမေရိကန်ကတော့ဒီပြဿနာမှာ သူမပါဘူးလို့ညင်းပါတယ်နောက်ဆုံးမှဝိုင်းဝန်းတိုက်တွန်းကြတဲ့အတွက်မြန်မာအမေရိကန်ထိုင်းနဲ့ထိုင်ဝမ်ကိုယ်စားလှယ်တွေပါဝင်တဲ့ကူမင်တန်တက်ရုပ်သိမ်းရေးကော်မရှင်ဖွဲ့စည်းပါတယ်1954မေလမှကူမင်တန်တက်ခုဖြတ်သိမ်းကြောင်းကြေညာပေမဲ့အင်းအား6000လောက်ကျန်ရှိပါတယ်1962ခုရောက်မှကူမင်တန်တက်တွေကိုထိုင်ဝမ်ကိုပြန်ခေါ်နိုင်ခဲ့ပါတယ် ကွန well ်မန်တန်ရေကြောင့်အမေရိကန်စက်ပတ်မှုကိုမြန်မာပြည်မှာလူကြိုက်နည်းတော့ပါဘူး။အမေရိကန်ကလည်းဥနုအစိုးရရဲ့ဂျန်းနေရန်စင်နဲ့ဘက်ကပကွန်မြူနီစံကျင်ရေးကြောင့်မြန်မာကိုမဟာဗျူဟာမှာအသာမပေးပါဘူး။ဘိုးနေဝင်းဆင်အာနာတိတ်ပြီးဆိုရှယ်လစ်ယောဂါထနေချိန်မှာအမေရိကန်ကဗီယက်နမ်အကြီးအကျယ်စက်ပတ်ပြီးမြန်မာတို့မဖြစ်လို့တွက်ပေးလိုက်ရပါတယ်။ သော988အရေးတော်ပုံမှာမြန်မာဒီမိုကရေစီအရေးကိုအမေရိကန်ကထောက်ခံပြီးစေအစိုးရကို dàn ခအရေးယူပါတယ်။1976ခုနှစ်တည်ရှိခဲ့တဲ့အမေရိကန်ရဲ့စက်ဖတ်မှု145ခုကို Rand Corporation ကလေ့လာရမှာ63ရာဂိုင်နှုန်းအောင်မြင်ပြီးလုံးဝဆုံးရှုံးတာက7ရာဂိုင်နှုန်းသာရှိတယ်လို့ဆိုပါတယ်။ CDM မှာပါဝင်လိုက်တဲ့ကုလသမဂ္ဂအသံအဝအူကြုံမိုးထွန်ကတော့ မြန်မာနိုင်ငံမှာလေရင်ပြန်တမ်းမှုပိတ်ပင်တဲ့ဇုံတတ်မှတ်ဖို့စစ်ကောင်စီကိုလက်နက်မရောချဖို့လုံးညုံရေးကောင်စီကိုတင်ပြခဲ့ပါတယ်လက်နေပိတ်ပင်တာကိုကုလသမဂ္ဂမှလက်မခံပေမဲ့ပြန်တမ်းမှုပိတ်ပင်တဲ့ဇုံအောင်မြင်ဖို့အတွက်အမေရိကန်တူဦးတဲ့လုံနိုင်ပါတယ်စစ်ကောင်စီ리ဒတ်အင်အားကြာစင်းသွားတာဟာဂျီတူကာကွယ်ရေးတပ်ကိုထောက်ခံအားပေးရရောက်ပါတယ်လေပြားနဲ့ဆီးရီးယားမှာလည်းလေချောင်းကတိုက်ခိုက်ပြီးကူညီတဲ့အစင်လာရှိပါတယ် လေတာအင်အားမရှိတဲ့စစ်ကောင်စီဟာတိုင်းဟင်းသားတက်တဲ့ပြည်သူ့ကာကွယ်ရေးတပ်တွေဝိုင်းတိုက်တဲ့ဒဏ်ကိုရေရှည်ခံနိုင်မှာမဟုတ်ပါဘူး။ကမ်းလွန်ပင်လယ်ကိုအခြေပြုတိုက်ခိုက်ရမှာမို့ရေကြောင်းကိုပါပိတ်ဆို့ရမယ်စစ်စင်ရေးဖြစ်ပါတယ်။ပြန်တက်မှုပိတ်ပင်တဲ့ဇုံတက်မှာပြီးရေကြောင်းကတိုက်ခိုက်တာဟာအမေရိကန်အတွက်ရိပ်အကူအင္ကြအ ਨੇ စုံဖြစ်လိမ့်မယ်လို့အမေရိကန်တူတေတီမိုက်ကယ်မာတင်ကသုံးသပ်ပါတယ်။ အမေရိကန်리더ရဲ့တိုက်ခိုက်မှုကိုတရုတ်리더ကတုံ့ပြန်မဲ့အလားအလာမရှိဘူးလို့ဆိုပါတယ်။တိုင်းရင်းသားနဲ့ရက်နက်ကင်ကိုအမေရိကန်ကစစ်ရေးထောက်ပံ့မှုပေးတာဟာလေစစ်ကောင်စီဇတ်တင်အုံကွန်ကြီးရဲ့နီလန်းဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့တရုတ်ကကွန်ကြီးတဲ့တိုင်းရင်းသားနဲ့ကင်လည်းရှိနေတာမို့တရုတ်နဲ့အမေရိကန်မြမကြီးမာပြိုင်ဆိုင်လာနိုင်ပါလေ။အာဖဂန်နစ္စတန်နိုင်ငံကိုဆိုဗီယက်စစ်တပ်ကြီးပိတ်ပိုက်ထားစဉ်က အစောပိုင်းကာလမှာမျော်လင့်ချက်မရှိတဲ့အခြေအနေပါဒါပေမဲ့ပခုံးတန်းပြည်နိုင်တဲ့ Stinger ဒုံးကြီးအမေရိကန်စီကရတဲ့အတွေ့အာဖဂန်ပျောက်ကြားဟာဆိုဗီယက်လေယာဉ်300ကျော်ကိုပြစ်ချနိုင်လို့ဆိုဗီယက်တပ်ကြီးအာဖဂန်နစ္စတန်ကတွက်ခွာသွားရပါတယ်နောက်ဆုံးတော့ပခုံးတန်း Stinger ဒုံးကြီးတစ်ခုဟာဒေါ်လာ၄000တန်ပိုးရှိပြီး9မိုင်အဝေးထိပြစ်ခတ်နိုင်ပါတယ် เล่นเน่ปีศีตคุกะสิปวยกูอซ้องผัดไปไล่เตตารกะเบ็ผิดไปในคะเหมีย